拉秋马比如说没洗澡，拉秋马什么来比如说没洗澡，南山马来南山马来什么来比如说没洗澡，北尼马来什么来比如说没洗澡，老街马来什么来比如说没洗澡，还讲拍阿伯的家，阿罗表姐哪个就咱们老米大叔的什么来比如格里东爱的，我们罗邦的那小大同的那拉秋马伊嘛嫁给了我。比如你有单的话嘞，就别米迪亚熬个嘞，哎，如何熬个的嘞？比如你有单的阿么，我讲别的有钱么的啦？咱们说话，大米的年家母、一家母的个年家母个泡澡的啦，泡面呢没下来多久。下面嘛，比如说咱们西罗，阿讲拍阿贝都米达西罗的一段，咱们说你呢，碰见新人你来路，包括罗个表来爸比，因为奶奶的生那一年生是明年前，先比年要办。拉修没有过年，阿江拍摄公司个雷影片，布面充满检查的片。比度面提开木西角，抵达比度面个阳光开的特点，他那谈都表述的。一年十点半啦，过一年奶奶的生那一年三十明年前，摄公司个拉修没有一过的转到雷影片，布内龙检查检片角，雷影片布检查木角，来到了比度面提开木西角。阿对这个没底细的角，抵达比度面个表述家的。有的，你看那娃老包个了，那公司大娃了呀，今年十月，今年九月，过了吧，那他那十里皮包了呀，有的我今年包个了，多干些那个了。不是啊，咱们叫我呢，来那些老拿包们呀，来那些老拿来钱嘛，搞得哩。塞不了，容易来事的吧？来么带么拉路些，哈，包括了比如说判外，别话判外，就他周边嘛，比如他人批发的喏，他那也都也包喏，伢都在俺也老包，他有时啊，可能来可能拿包没边，哎，这么一来，是实在啊，来来是是的，交不喏。而今年八月份拿来收路些，有时呢，咱们说话，苗东讲，咱拍路今年为了闹白嘛，比如伢路，比如伢。什么呢？比如的，大米我吃的，比如的，我大米过路没有把它打了，那我吃的比如的，都是散打的个。那偏偏呢，偏西边的有时候来，比如像阿龙，底下来没听嘛的呀。阿罗，我是说，第一江派苗东光的苏木他的，第下边的苗白嘛，苏路线，那是哪面？那刚我讲的不呢？底下的开龙呢，这天里呢，开龙呢，你阿的底下家。钱忙你嘞，收到嘞，有的地价来没填满了呗。家里呀，八角地价嘞，都出啊，地泥白的呀，表的不赖的呀，表价的，八表的是，哈嘞，八表嘞。第二个，第二垃圾桌没，第二个就叫第二八年那个那么看过喏。哎，哎你呀妈的，泥白的也钱啊，包弄多少了呗？白的有个棉麻皮的，拉皮水果带皮麻嘞，白的有个棉麻皮的，拉茶皮麻嘞，谢谢嘞。就是你比人家爱的爱呢，别那么不太的细的，别那么高的细的，别那么高的细的瓜。他们你比人家他们他们路了，苦那些几来，没嫁给嘛，都路的下面的苗白嘛细的，弟弟你的都，都路也不吹这个，那么吵不吹，三个一边俺来没，一看炒白木的小罗来没，来的有别背出来他那炒白木把这苦嘛背着乌，白木把这苦嘛背着乌，没有你比人家爱的爱的苦嘛背着乌说啥呢？咱俩比过来，咱俩比过来，到了牛的阿罗地子钱嘛那边，喏，牛的阿罗地子钱呢，喏，那时候都苦来着，当年嘛，绿茶的亏了，白比俺们了，当多俺们了，苗多俺们了，闹多俺们了，而且就来的毛毛那片嘛了，比比也不太地位，不太地位。可能周围叔叔的搞表达不老提，周围叔叔的表达这个的，就话好比。就话破病来了，死家的，所以说表的这个哦，啊，里面表的高呢，死的，所以说，所以说都做了下面哇。你讲谁阿会到哪里？谁阿会到哪里？谁会出来嘛？不，把一切嘛死的都模糊。还蛮几遍，真的话了，美利坚嘛，那边嘛，俺们三年啊，话的是这个哦，表多个嘞，还蛮几多一千。美利坚那边多，俺们比俺们三年说的破了。啊，过来买了两米几油的，体检没得做，那苦嘛没啊，没啊，不话不，没我们白白呢，真的话了，养虚嘛话嘞。哎，路要就嘛做，多的该做棉麻皮嘛棉拉了嘛，做会做啊，啊，做会做的该人家面的铺的嘛暖哦，暖的那也暖的卡家的做会做啊，路面咋的米的叫了，叫么的铺带队呢，叫么多啊，我提手下那个呢，叫么的铺的话的，多啊，没人叫嘞，
လူသားသမီးတွေကြတော့အမေရိကန်မှာကျောင်းထားဖွဲ့ရတဲ့ပညာရပ်တွေဖြစ်အောင်ထားတာ။ဒါလည်းမျိုးတွေတည်ဖို့လိုတယ်နော်။စောစုနော်အခုလည်းလာပြန်ပြီနော်။တရားနေပေါ်ပေါ်လာမှလည်းမတည်ဘူးနော်။အဲ့တော့နောင်မြေမှာလွတ်တဲ့ခွေးလိုကတော့ဗရက်တွေပဲဖြစ်မှာ။ဒါအချိန်ပြီဗရက်တွေကအတိတရားနဲ့အလင်းဝင်ပြီမဆိုလဲဝင်ပေါ့ဗျာ။လင်းမဝင်လဲကိုယ်တိုင်းနဲ့ကိုယ်ထားပေါ့ဗျာ။ကိုတောင်ခမ်းမှာကြည့်လိုက်ဗရက်တွေထိုးကျွခံလိုက်ရတာ။တောင်ခမ်းမှာဗရက်တွေပြီးဆက်လာတာအများကြီးပဲဗရက်တွေရှိရတက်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 အမျိုးတက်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 ဝါတောင်ခမ်းကငိမ့်နေတယ်ခွေနဲ့ရောက်ပြီးဆိုဂျိမ်းဆိုချလိုက်ပြန်ပြီခွေနဲ့ရောက်ပြီးဂျိမ်းကလေးကြိတ်လိုက်ပြန်ပြီအာအိုင်မမေးနောင်တော့သူဖော်ဝီဖိုးကဖော်ဝီကားကြီးနဲ့တဲလိုက်တယ်လောင်းနေဗရက်တွေဆိုဒီကြိုက်ထားတာသူတို့ဒီအနေဘယ်လောင်းနေဘာတွေဆိုရင်တော့ရောက်အောင်တဲတယ်ရောက်အောင်ဂျိုးပြီးတယ်ဘာလို့လဲတဘောပေါက်ဖို့လိုတယ်ဆိုတဲ့အကြောင်းလေးကိုဦးစင်းရတာပြောပြခြင်းဖြစ်ပါတယ်နော်တဘောပေါက်ဖို့ဒါပြူတွေနော်အဲ့တော့လုံးရပါပြောချင်တာလေအိမ်ပြန်တော့မယ်အိမ်ပြန်တော့မယ်ဆိုတဲ့သူတွေလက်နဲ့အပ်ပြီးအိမ်ပြန်မယ်ဆိုတော့ရာဒီတိုင်းကြီးအိမ်ပြန်လို့တော့ခင်ဗျားဘယ်နှမှဖြစ်နိုင်တော့အခုဆိုလို့ရှိရင်များကဒီအနေနဲ့ခင်ဗျားဘယ်လောက်ထိဆိုးတယ်တော့ဆိုတော့အခုလက်နဲ့ဒီပြန်တဲ့နေအတူတူပြီးရဲ့လက်နဲ့ဒီကို PDF ဒီစက်လက်နဲ့ဒီပြန်ပြီးမှသိနေပြီနော်ဒါရင်းမှာမယ်လက်နဲ့ဒီပြန်စေအောင်မှာပါညာဆိုရင်မပြီးတော့ပြန်သိပါ යි နေရာတခုဖြစ်သွားတယ်ကဲဘယ်လောက်ရင်သားစရာကောင်းလဲအော် BDS ဆိုတာငကိုကလေးကဦးစင်းကပြောခဲ့တယ်။ငန်းကြီးတို့ကအတုံးချခံဘွားပဲ။အတုံးချရုံတက်တဲ့ပဲ။မင်းတို့မှဘာမျော်လင့်ချက်မှမရှိဘူး။ပလောင်ကလည်းပလောင်ဆူးမှုနဲ့နေရီယန်နေရန်ဒီရန်နေအကုန်လုံးကတို့တို့ရချင်တဲ့နေ။အေး KIN လည်း KIA လည်း A တို့တို့ကတွေ့တော့မင်းတို့အဆောင်ကပြန်မှာလို့မင်းတို့ဗမာတွေဖြစ်တော့တဲ့ကြောင့်မင်းတို့ဘယ်တော့မှယုံကြည်မှုမရှိဘူး။မင်းတို့ယုံကြည်မှုမရှိဘူးအဆောင်ကပြန်မှာ။မင်းတို့ခိုင်းရလို့အော်တို့အစားတို့လူတွေတေးတာပဲဘယ်တော့ပဲရော့ရော့ဆိုတဲ့ပုံစံမျိုးနဲ့မင်းတို့တေးပြီးရုံတက်တဲ့ပဲ။အတုံးချရုံတက်တဲ့ပဲ။မင်းတို့မျောလဲချက်ကဘာမှမရှိဘူးဒါတွေကဥစဉ်ငကိုကလေးကပြောခဲ့တဲ့စကားငကိုကလေးကပြောခဲ့တဲ့စကားနော်အဲ့တော့သူတို့ကခုအော်တယ်ဟာတမတော်ကနေပြည်သူတွေကိုချိန်မုံပါတယ်ပြည်သူတွေကိုလှုပ်နေပါတယ်ပြည်သူတွေကိုလေကြီးနဲ့ချဲနေပါတယ်တဲ့လာချိုးမှာပြည်သူဆိုတာမရှိတော့လာချိုးမှာစစ်မှန်တဲ့ပြည်သူဆိုတာမရှိတော့နတ်ဆန်မှာလည်းနတ်ဆန်မှာလည်းစစ်မှန်တဲ့ပြည်သူဆိုတာမရှိတော့ပင်ဒီမှာလည်းစစ်မှန်တဲ့ပြည်သူဆိုတာမရှိတော့လောက်ကိုင်းမှာလည်းစစ်မှန်တဲ့ပြည်သူဆိုတာမရှိတော့အကျန်းဖက်အားပေးနေကြ။အဲ့တော့ပြောချင်တာကတမတော်မိသားစုတွေစစ်မှန်တဲ့ပြည်သူကလေးတူငယ်တွေကိုမင်းတို့ရော်ဘုံးနေနဲ့ short tight တုံးနေနဲ့လာရှုမျိုးကြီးမှာကြားခဲ့တော့ကပြည်သူတွေကိုတတ်နေပါတယ်လို့ဘယ်မီဒီယာအော်ခဲ့တယ်။ဟမ်ဘယ်သူကအော်ခဲ့တယ်လဲ။ပြည်သူတွေကိုတတ်နေရမဟုတ်ဘူးအကျန်းဖက်တွေကိုချိန်မုံနေတာတမတော်ကတိုင်းမျိုးကြီးငြိမ်းချမ်းမှုအေးချမ်းမှုတွေကိုငြိမ်းချမ်းမှုကိုဖော်ဆောင်နေတာဘောပင်နဲ့မရတဲ့အတွက်ကြောင့်ရတဲ့ဟာနဲ့ဂန်းနဲ့ပေါင်500ပေါင်1000နေနဲ့ပေါ့နော်ငင်းချမ်းမှုကိုဖော်ဆောင်ပေးနေတာအဲငင်းချမ်းမှုဒီတိုင်းပြည်မှာငင်းချမ်းမှုအေးချမ်းမှုတာယာဖွံ့ဖြိုးဖို့လှပဖို့ဘာသာပေါင်းစုံစည်းစည်းလုံးနဲ့ညီညွတ်နဲ့စည်းလုံးမှုညီညွတ်မှုဆိုရင်ဘာသာတရဏာတွေဥစဉ်တို့ဘောရဘာသာဘာသာတရဏာတွေအချားထွန်းကားဖို့ဆိုရင်ဒီအကြဖက်တွေမရှိမှသာလေဘာသာတရဏာထွန်းကားမယ်ပြည်သူတွေစိတ်ချလာမယ်ပြည်သူတွေအေးချမ်းမယ်ပြည်သူတွေငြိမ်းချမ်းအောင်နေရမယ်နော်အဲ့တော့တမတော်ဒီပြည်သူကိုလင်းကြီးနဲ့ခြာနေမှာအကြဖက်တွေကိုလင်းကြီးနဲ့ခြာနေရလင်းကြီးနဲ့ခြာနေမခြာခင်ကလေးမပြန်မနှုံးမသွားပါနှုံးမလာပါနှုံးလို့တမတော်ဆိုကြီးတာပြောထားတယ်တချို့ဆိုလို့ရှိရင်ဗျာဒီဥစဉ်တို့ဒီအောင်မန်းအောင်မန်းနာကရွာငံဘက်မှာဆိုလို့ရှိရင်ဒီကချင်မတယောက်ရှိတယ်ဒီကချင်မတယောက်ဆိုရင်ဒီတားရှိုးမှာပြန်သွားတယ်ပြန်ပြီးမှဒီကိုကန့်လေးနဲ့ပေါင်းပြီးမှဒီတက်မတော်မိသားစုပိုင်နဲ့ဝါတွေကိုခြံခတ်မယ်ခြံခတ်ပြီးမှရောင်းမယ်ဆိုအကြမ်းတော့ကောင်းတော့တဖြည်းဖြည်းနဲ့ဥစဉ်ပုံချပြမယ်နော်သူဘယ်ချင်းပြန်လာမယ်လဲဆိုတော့လေဥစဉ်စောင့်ကြည့်နေလောစတူလာရှိုးမှာတချို့အဲ့ဒါမျိုးတွေပူပေါင်းပြီးမှအကုန်ပူပေါင်းလှုပ်စားဗမာတွေဟုတ်လားအဲ့ဒီတော့ဒီနေရာမှာကငိမ့်အေးအေးချမ်းချမ်းနေချင်တဲ့ပြည်သူတွေကလာရှိုးမျိုးလူမျိုးသားတွေတိုင်းရင်းလူတိုင်းရင်းသားတွေကကြည့်လို့ရမှာတွားနေကြတယ်အကျန်းဖက်ကိုလူလာတောင်းတဲ့လူတွေကလာရှုမှနေနေကြပြီးမှငိမ့်ချသွားနေတဲ့ပြည်သူတွေရဲ့အိမ်တွေဝိုင်းတွေကိုခြံခတ်ပြီးမှလုစားနေကြတယ်ရောင်းစားတဲ့ပုံစံမျိုးပဲရွေးဘလောက်ဘလောက်ပဲသာအားလုံးလည်းကြားနေရမှာပဲအဲ့တော့ခင်ဗျားတို့မတရားလို့ရင်တော့မတရားခံရမှာပဲဒါလေးလည်းကောင်းနဲ့ထည့်ထားကြအဲ့တော့အေးကြမ်းကြမ်းနေကျင်တဲ့လာရှိုးမျိုးလူမျိုးသားများအလုံးခင်ဗျားတို့ဖြစ်ချင်တဲ့ဇန်နာကိုတစ်ဖြည်းဖြည်းနဲ့တပ်မတော်ကြီးက
အကောင့်ထဲပေါ်နေပါပြီဆိုတော့လည်းဥစဉ်ကပြောချင်ပါလေဗျာနော်အဲ့တော့လက်မတော်ဒီပြည်သူကိုတက်နေခြင်းမဟုတ်ပါဘူးဗျာအကျန်းဖက်တွေကိုချိန်မုံနေခြင်းဖြစ်တဲ့ဆိုတာလဲတိုင်းမြစ်ချေလူမျိုးချေဘာသာတရားနာချစ်တဲ့ပြည်သူများအားလုံးသိစေချင်ပါတယ်ဗျာအားလုံးသာပါပဲဗျာ